ပါကရောက်လေလုတ်ပြီးမြမအနုပညာရှင်ဖြစ်လာသူ900ယောက်နံပါတ်1အောင်ကန်ပိုင်းထက်ပြောမယ်စာမဖတ်တဲ့သူကသိကျင်းတဲ့လူကောင်းတာစာမဖတ်တဲ့လူကသိကျင်းတဲ့လူကောင်းတာအောင်ကန်ပိုင်ဟာမြမတန်းစင်တစ်ချင်းလေးအများပြထုတ်လုပ်နိုင်ခဲ့တဲ့နှစ်ပေါ်အစိုးရလူများကတတ်မှတ်ခံယူထားသူပါ ဒီစီရီခုနှစ်ခုထုတ်လုပ်ထားသလိုဂီတာတက်တန်16နှစ်ရှိသူဟာနိုင်ငံကျော်အစိုးရဖြစ်ရမယ်ဆိုပြီးကြိုးစားခဲ့ရတော့အခုဆိုရင်နိုင်ငံကျော်အစိုးရဖြစ်ရမယ်ဆိုပြီးကြိုးစားခဲ့ရတော့အခုဆိုရင်နိုင်ငံကျော်အစိုးရဖြစ်ရမယ်ဆိုပြီးသူရဲ့နာမည်မသိသူကိုရေးစရာတစ်ချင်းမရှိလို့ကိုယ်နာမည်ကိုပြန်ထည့်ရေးပြီးပြစ်တင်ပြောဆိုပြီးမီဒီယာတွေကိုအာကိုပြီးပေါက်ကရလေးစင်းနဲ့ပြည်သက်ချင်ပ
ထုခန်းနေမှာလေပြိဿအများရဲ့အားပေးထောက်ခံမှုရရှိခဲ့သူဖြစ်ပါတယ်။အိမီဇန်နှကားဝင်ပူတဲ့ကိစ္စမှာအတိုက်ခံလုပ်ပေမဲ့အချိန်ခဏအတွင်းမှာအိမီဇန်နဲ့ပူးပေါင်းပြီးနှကားဝင်ပူတဲ့ကိစ္စမီဒီယာတွေအပေါ်ပေါက်ကြရလို့ပါတော့တယ်။အခုလေသူ့ကိုယ်သူဇေယသေနာနှကားမင်းနဲ့ပတ်သက်တဲ့ဆိုပြီးပြောနေပြန်ပါတယ်။ပွဲတိုင်းဆိုသလိုနိုင်လူမပါမပြီးအတန်းရှင်းရှာယူနေသူပေါက်ကရ40ဆယ်လီတူဖြစ်လာပါတယ်။နံပါတ်3နဂါကိမ့်မလေးအေမီဆန်နဂါကိမ့်မလေးအစိုးရအေမီဆန်ကသူ့ကိုယ်သူနဂတိုက်ကလာတယ်ဆိုပြီးနာမည်ကြီးကျယ်နေသူတယောက်ဖြစ်ပြီးအကြမ်းမြင်ရတယ်လို့ခံယူထားသူလည်းဖြစ်ပါတယ်။မလေးရှားနိုင်ငံမှာအဖမ်းခံရမယ်ဆိုတာကြိုသိခဲ့ပေမဲ့အမှုပညာရေးယူထားလို့တွားခဲ့ရတာပါဆိုပြီးပြောခဲ့သလိုကရင်ပြည်နယ်မြဝတီမြို့မှာမြေပြိုမဲ့ကိစ္စကိုလည်းကြိုသိပေမဲ့မပြောပြနိုင်ခဲ့ဘူးလို့ပြောပါရယ်အဆိုတော်ဖြစ်ပြီးတိုင်လောကကလာရည်သူဖြစ်တဲ့အတွက်ဝေဖန်မှုတွေလည်းအများအပြားရှိပါရယ်နဂါးနဲ့ပတ်သက်လာရင်နဂါးကိမ့်မလေးအီမီဆန်ကမပါမဖြစ်ပါဘူးသူကလည်းပောက်ကရ40ဆယ်လီတူပဲဖြစ်ပါရယ်နံပါတ်4 Lucky Diamond ဦးကျော်ဆိုသူက Lucky Diamond Founder တူဖြစ်တယ်လို့ပောက်ကရတွေလို့ပေါ်ပင်နောက်လိုက်ရင်နာမည်ကြီးလာသူတူဖြစ်ပါရယ်ဦးကျော်ဟာမားကတ်တင်အယောင်မှလည်းကျွမ်းကျင်ပိုင်နိုင်သူတူပါပောက်ကရလုံရင်သူ့ရဲ့ Lucky Diamond ဆိုင်လေးနာမည်ရဖို့ပောက်ကရလုပ်ခဲ့သူတူဖြစ်ပါတယ်။ online မှာဘယ်ပွဲဖြစ်နေလဲဆိုတာကောင်းကောင်းသိတယ်လို့ကောင်းကောင်းအသုံးချနိုင်သူဖြစ်ပါတယ်။ဥပမာအဆိုတော် Anonymous အောင်မြင်ကားစားအချိန်မှာ Anonymous ကိုအနားကိုခေါ်ထားပြီးသူများရဲ့အောင်မြင်မှုကိုအသုံးချကပေါ်ပင်လုပ်ခဲ့တယ်လို့ဝိစိန်ပွဲတုန်းကလည်းမစီမဆိုင်ပွဲဝင်ပါခဲ့ပြီးပွဲလန်တော့ဖျာဝင်ခင်းတဲ့ပောက်ကရလုံရင်လူတီများလာတဲ့ဆယ်လီတယောက်ဖြစ်ခဲ့ပါတယ်။နံပါတ်5ငိမ့်မြတ်သူငိမ့်မြတ်သူဆိုတာကလည်း TikTok ပေါ်မှာပေါက်ကရတွေလုပ်ရင်နာမည်ကြီးလာသူတယောက်ဖြစ်ပြီးအခုဆိုရင်လေတားအွယ်လောက်ရှိတဲ့လူငယ်ကောင်လေးတယောက်နဲ့ချစ်သူရည်စားဖြစ်နေတယ်လို့မကြခင်ကပဲသူ့ရဲ့တားအွယ်လောက်ပဲရှိသေးတဲ့ကောင်လေးကို iPhone 40 iPhone နဲ့အန်လိုက်တယ်လို့သိရပါတယ်။ဘာအရေးချင်းမှလည်းမရှိသလိုမတိနားမလဲတဲ့ပြည်သူတွေကိုအစိတ်တောက်ဖြစ်စေတဲ့လောင်းကစားတွေကိုအမြဲကြော်ညာပြီးပေါက်ကရလုပ်ရင်နာမည်ကြီးလာတဲ့ပေါက်ကရ40ဆယ်လီတွေကဆယ်လီတယောက်ဖြစ်ပါတယ်။ပရိသတ်တို့တည်တဲ့ပေါက်ကရ40ဆယ်လီတွေရှိရင်လဲကွန်မန့်မှာရေးသွားခဲ့ကြပါဦးနော်။